ဒီဘက်မှာတော့ကျွန်တော်မကြာခဏလှုပ်ရှားလေးရှိတယ်။စီချက်ခေါက်ဆွဲချက်နီးကို share ပေးมาဖြစ်ပါတယ်။ပြုတ်ထားတဲ့ဂျုံခေါက်ဆွဲလေးကိုအရင်ဆုံးစားထည့်ပါမယ်။ပြီးရင်နန်းစီ340လောက်ထည့်ပါမယ်အများကြီးထည့်ရင်အနက်ရန်ပြင်းသွားမှာဆိုလိုပါပြီးရင်ချုံမုံထည့်ပါမယ်ချုံမုံမချရင်အသားမုံဖြစ်ဖြစ်ထည့်လို့ရပါတယ်ပြီးရင်ရှာလကာရည်နည်းနည်းထည့်ပါမယ်ဒါကတော့ကျက်သွမ်မြူစီတက်ထားတဲ့ဟာပါကျက်သွမ်မြူစီ3-4ဆုံးလောက်ထည့်ပါမယ်ဒါတော့ဆွဲဆော့ပါပဲငံပြာကြီးအကြီးဖြစ်ပါတယ်ပြီးရင်ကင်ထားတဲ့ဝက်သားပေါ့နော်ဘာဘီကျူးပေါ့နော်ဝက်သားတော့မဟုတ်ကြက်သားဖြစ်ဖြစ်ထည့်ပြီးတော့စားလို့ရပါတယ်ပြီးရင်အပေါ်မှာจะต้นไม่ป่ะเนาะเอ่อแท้ไปมั้ยพี่เนบิแล้วซ้าลงยาบาบิคือส่วนยิงแช่ดาเลยกูพี่แล้วยาตาชีได้สีแจ็คข้าวซวยตะเว้โหยาบาบิจะต้นอยู่สีแจ็คลุเตะนี้เนี่ยอตากินเนี่ยนี้โหตีขึ้นเลยส่วนยิงคอมเมนต์มายีต่อไปป่ะเนาะจนดิสคริปชั่นเนี่ยมาน้อมแท้ไปบามั้ยเจตุติมมาเลย